จตัวเว้ยมีบะมิวริก็รอตะเพ็ญเนမျိုးยูဖြစ်ပြီးမိသားစုဝင်အများစုဟာလူပညာတွေဖြစ်ကြပါတယ်အဖိုးဖြစ်သူကတော့စမင်သားကြီးအလင်းငါကြောစွာရွှေမန်းဥတ္တမဝင်ဖြစ်ပါတယ်ဖခင်ဖြစ်သူဦးဝင်းဘောကလည်းစမင်သားတူဖြစ်ပြီးတော့จตัวဘောကအကယ်ဒမီ9ဆုပိုင်ရှင်မင်းသားကြီးဦးညွန့်ဝင်စမင်သားတွေဖြစ်ကြတဲ့ဆန်းဝင်းဝင်းမောင်ချမ်းသာတို့ရဲ့တူတော်ဆက်သူတူလည်းဖြစ်ပါတယ်